အားလုံးပဲမင်္ဂလာပါခင်ဗျာဒီဝရယူယူရှန်တွေကပြန်လဲကြိုးစိုးလိုက်ပါတယ်အခုရောက်နေတဲ့6လပိုင်းမှာငွေဓလဟောဝင်လာစေမဲ့အစွမ်းထက်ရရာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ရာကူပြောပြသွားမယ်ရရာလေးကိုဆယ်ရက်နော်ဆယ်ရက် 6လနှစ်2024မှာပြုလို့2024 3ခုနှစ်မှာပြုလို့မှာဖြစ်ပါတယ်ဆယ်ရက်နေ့တည့်ရက်ထဲပဲပြုလို့မှာဖြစ်ပါတယ်ဆယ်ရက်နေ့မနက်9:00ရာနေ့မနက်17:00ခွဲတွင်ဟိုဗုဒ္ဓမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကိုဆရာတို့ရေနွေးကျန်တစ်ခွက်ကပ်ပါမယ်ပြီးရင်ကြာလန်ကျော်ပေါ့နော်ကြာလန်ကျော်အိမ်မာကျော်လဲရတယ်ဆိုင်ရနေဝယ်ပြီးတော့ကျော်ပြီးတော့ကတ်လဲရတယ်ရေနွေးကျန်နော်တစ်ခွက်ကြာလန်ကျ
ไปจะลาลงมุ้ยจะละห้องมีสิ่งแม่จ้าจันโยจะมาแกทีนี้ยังจะขวัญซีรีส์ผิวหลังแต่ไหนกันดูบูโดวาเลยกันดูยาเราซีรีส์นาฬิกาเดียมยิ่งเด็กช่วงนี้เนาะแต่เป็นรถที่เซียนี่ยังดีสามีชาวลาไปจะลาลงมุ้ยยังไม่เอาเงินมาดิมุ้ยจะละห้องเงินมาดิมุ้ยจีเนี่ยปัจจัยสาวแก่ยามเอลูดีตรงนู้นเอาเงินตู้เด็กบาร์ดิสูดเอาไหมที่จะมากระลุนนายแต่นายมีอะไรဒီကြမ်းမကသာသနာပြုနိုင်မရသေးဆိုပြီးတော့လေဆရာတို့ဆူတောင်းမယ်ဆူတောင်းပြီးပြီဆိုတာနဲ့ဒီရည်ရည်လေးပြုလုပ်လို့ပြီးပါပြီနော်ဒီရည်ရည်ပြုလုပ်ပြီးပြီဆိုတာနဲ့ဆရာတို့ကိုယ့်ရဲ့အသွေးမှာပဲဟိုထူးခြားလာလိမ့်မယ်ငွေဝင်လာပါလိမ့်မယ်ဆိုတာကိုဆရာအာမခံပါတယ်ဆရာတို့ဒီ10ရက်နေ့အတွက်အကျိုးပေးကဏ္ဍလေးကတော့1နှစ်6ရက်9ဖြစ်ပါတယ်1ရက်2ရက်6ရက်8ရက်9ရက်ဖြစ်ပါတယ်ဆရာပေးရဲ့အကျိုးပေးကဏ္ဍလေးတွေကိုကိုညာရှိလို့အသုံးချလို့ရပါတယ်10ရက်နေ့မှာလုံးဝစိတ်ထားမစားပါနဲ့စိတ်ထားစားတော့ရှောင်ပေးပါခေါင်းရတာဒီအားလုံးငွေတလဟောင်းဝင်ရပါလိမ့်လို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်